င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဒီနေ့ဒီဇင်ဘာလ1ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတို16မီတာ 19.3 မီဂါဟတ်စ်မှာဖမ်းယူနားထောင်နိုင်ပါတယ်ကျွန်မအမီပါဒီနေ့သတင်းတွေထဲမှာတော့ချင်းပြည်နယ်အတွင်းတိုက်ပွဲတွေမှာစစ်ကောင်စီဘက်ကအနည်းဆုံး55ယောက်သေဆုံးသွားတယ်လို့ချင်းမျိုးသားတပ်ဦးကထုတ်ပြန်ပါတယ်။တဂုံတက္ကသိုလ်ကျောင်းသား9ယောက်ကိုထောင်တွင်းတရားရုံးကတေဒဏ်အပြစ်ပေးလိုက်ပါတယ်။သတင်းလွှာတွေထဲမှာတော့အပြစ်ရဲ့ဗရဲနောက်ပြန်ဖွင့်ပေးထားတဲ့ရခိုင်ကရေလန်းကျောင်းတစ်ခုကို2ရက်အကြာမှာစစ်ကောင်စီကပြန်ပိတ်လိုက်ပါတယ်။ကရင်မျိုးသားအစည်းအရုံး KNU တပ်မဟာတင်းနယ်မြေမှာဘာကြောင့်စစ်ရေးတင်းမာမှုတွေဖြစ်နေတယ်လဲဆိုတာနဲ့ကရင်နီပြည်နယ်ကကိုထူကိုထဆတဲ့ကြောင်းတကြောင်းကိုစေတနာဝန်ထမ်းတွေကဘလို့ပန့်ပိုးထားပြီးဘာလို့အချက်တွေရှိနေတယ်လဲဆိုတာတွေကိုတင်ဆက်ပေးထားပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမုန်းကနေတင်ဆက်ထားပါတယ်။ချင်းမြို့သားတပ်မတော် CNA တပ်မဟာ3နေမြေမှာ CNA ဦးဆောင်တဲ့ချင်းကာကွယ်ရေးပူးပေါင်းတပ်ဖွဲ့နဲ့စစ်ကောင်စီတပ်ဖွဲ့တွေရဲ့ဂျာနိုဝင်ပါလာအတွင်ဖြစ်ပွားခဲ့တဲ့တိုက်ပွဲမှာစစ်ကောင်စီတပ်သား55ဦးကျော်သေဆုံးခဲ့တယ်လို့ချင်းမြို့သားတပ်ဦး CNF ကနိုဝင်ဘာလ30ရက်နေ့ရက်စွဲနဲ့ကြေညာချက်ထုတ်ပြန်ထားပါတယ်။ချင်းပြည်နယ်ဟာခါထန်တလန်မြို့အကြားမှာစစ်ကောင်စီတပ်နဲ့ CNA ချင်းကာကွယ်ရေးပူးပေါင်းတပ်ဖွဲ့တို့ကြားတိုက်ပွဲမှာလက်နက်ကိုလက်နဲ့ခဲယမ်းတွေကိုလည်းသိမ်းဆီးနိုင်ခဲ့တယ်လို့သိရပါတယ်။တိုက်ပွဲမှာအထိနာတဲ့စစ်ကောင်စီတပ်ဖွဲ့တွေဟာတိုက်လေရင်2စီးနဲ့တိုက်ပွဲ3ရဟတ်ရင်3စီးသုံးပြီးလာရောက်ပစ်ခတ်တဲ့အပြင်ဟာခါမြို့ခြေစိုက်ပြူဟာကုန်းလန်တလန်ကနေလည်းတင်းနဲ့ကြီးတွေနဲ့နေ့စဉ်ပစ်ခတ်ခဲ့တယ်လို့ CNF ကဆိုပါတယ်စစ်ကောင်စီထောင်တွင်တရားရုံးကနေတဂုံတက္ကသိုလ်ကျောင်းသား9ယောက်ကိုနိုဝင်ဘာလ30ရက်နေ့ကတေဒဏ်ချမှတ်လိုက်တယ်လို့တဂုံတက္ကသိုလ်ကျောင်းသားများတမကကတန်လွင် time ကိုပြောပါရယ်ကျောင်းသားတွေကိုပြီးခဲ့တဲ့ April လကကမ္ဘာယန္နာဘဏ်မန်နေဂျာအသက်ခံရတာနဲ့ပတ်သက်ပြီးတော့စစ်ကောင်စီကဖမ်းဆီးပြီးအခုလိုမျိုးအမိန့်ချမှတ်လိုက်တာဖြစ်ပါရယ်စစ်ကောင်စီကတဂုံတက္ကသိုလ်ကျောင်းသားတွေဖြစ်တဲ့ကိုခန့်စင်ဝင်ကိုသူရမမောင်ကိုဇော်လင်းနိုင်ကိုတီဟတ်ထက်ဇော်ကိုဟိန်ထက်ကိုတက်ပိုင်ဦးနဲ့ကိုခန့်လင်းမောင်တို့ကိုပုံမှန်302ကကြီးနဲ့တေဒဏ်ချမှတ်လိုက်တာဖြစ်ပါတယ်ဒါအပြင်စစ်အုပ်စုကကျောင်းသားပြည်သူတွေကိုပေါ်ပေါ်ထင်ထင်နှိပ်စက်တက်ဖြတ်နေတာတွေနဲ့ပတ်သက်ပြီးတော့နိုင်ငံတကာကပို့ပြီးတော့အာရုံစိုက်တင်တယ်လို့တဂုံတက္ကသိုလ်ကျောင်းသားများတမကဥက္ကဋ္ဌကိုမင်းဟန်ထက်ကပြောပါရယ်ပြီးခဲ့တဲ့ဇူလိုင်လ25ရက်နေ့ကကိုချင်းမီကိုဖြိုးစီရတော့ကိုလှမျိုးအောင်နဲ့ကိုသူရဇော်တို့ကိုလည်းစစ်ကောင်စီကကြိုးပေးတက်ဖြတ်ထားပါရယ်နိုင်ငံရေးအကျဉ်းသားများကူညီစောင့်ရှောက်ရေးအသင်း AAPP ရဲ့စီးရင်တွေအရာတော့မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းတည်ထောင်ချမှတ်ခံထားတဲ့သူ82ယောက်ရှိပြီးအဲ့ဒီထဲမှာအသက်18နှစ်မပြည့်သေးတဲ့ကလေးငယ်2ယောက်ပါဝင်ပါတယ်။မွန်ပြည်နယ်ကြိုက်ထုံမြို့နယ်ကန့်ကော်ရက်ကွက်ကန့်ကော်လမ်းမကြီးတောင်ရက်ကွက်အုပ်ချုပ်ရေးမှူးရုံးအနီးမှာနိုဝင်ဘာလ29ရက်နေ့ညနေပိုင်းကကြိုက်ထုံမြို့နယ်လက်စီအင်ဂျင်နီယာ AE မိုင်းအောင်နေထွန်းတနတ်နဲ့ပြစ်တက်ခံခဲ့ရတာကြောင့်တေဆုံးသွားတယ်လို့ဒေသခံတွေကပြောပါတယ်။အဲ့ဒီနေ့ညနေ 9:00 ကျော်လောက်မှာကြိုက်ထုံမြို့လက်စီရုံးကနေမြို့နယ်ထွေထွေအုပ်ချုပ်ရေးမှူးနေအိမ်ကိုမြင်းပြင်ဖို့တွားတဲ့မြို့နယ်လက်စစ်မင်းအင်ဂျင်နီယာမိုင်းအောင်နေထွန်းပါဝင်လက်စစ်ဝန်ထမ်း3ဦးကိုအမိမတိတနတ်တမားတွေကဆိုင်ကယ်နဲ့လိုက်လာပြီးတနတ်နဲ့ပြစ်ခတ်ခဲ့တာပါတနတ်နဲ့ပြစ်တက်ခံရတာကြောင့်မြို့နယ်လက်စစ်အင်ဂျင်နီယာမိုင်းအောင်နေထွန်းဟာရင်ပတ်နဲ့ကောင်းတွေမှာတနတ်တန်ရာ9ချက်ရရှိပြီးကြိုက်ထုံစေးရုံကိုပို့ဆောင်စဉ်တေဆုံးတွားခဲ့တယ်လို့သိရပါတယ်တေဆုံးတွားတဲ့မြို့နယ်လက်စစ်အင်ဂျင်နီယာမိုင်းအောင်နေထွန်းဟာကြိုက်ထုံမြို့နယ်အတွင်းရှိမီတာခမဆောင်တဲ့ရက်ကွက်ကျေးရွာတချို့လက်စစ်မင်းဖျက်တောက်ခံရတဲ့နောက်လက်စစ်မီးပြန်ရရှိဖို့ဆိုရင်ငွေကြေးအဆမတန်တောင်းခံတာကြောင့်ပြစ်ခတ်ရှင်းလင်းခံရတာဖြစ်တယ်လို့တရင်တွေထွက်နေပေမဲ့တန်လွင်တိုင်းမနေနဲ့တီးခြားအတီးပြုတ်ချက်မရရှိနိုင်သေးပါဘူးမြို့နယ်လက်စစ်အင်ဂျင်နီယာမိုင်းအောင်နေထွန်းတေဆုံးသွားတဲ့နောက်စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာလမ်းတချို့ကိုပိတ်ဆို့ရှာဖွေစစ်ဆေးတာတွေလှုပ်ဆောင်ခဲ့တယ်လို့ဒေသခံတို့ကပြောပါတယ်ကြိုက်ထုံမြို့နယ်လက်စစ်အင်ဂျင်နီယာမိုင်းအောင်နေထွန်းကိုပယ်ဖွဲ့စည်းကပြစ်ခတ်ခဲ့တယ်ဆိုတာလက်ရှိအချိန်ထိထုတ်ပြန်ထားတာမတွေ့ရသေးပါဘူးကြိုက်ထုံမြို့နယ်လက်စစ်အင်ဂျင်နီယာမိုင်းအောင်နေထွန်းဟာအရင်ကပေါင်မြို့နယ်လက်စစ်ရေးရုံးမှာတာဝန်ထမ်းဆောင်ခဲ့ပြီးစစ်တပ်အာဏာသိမ်းပြီးတဲ့နောက်ရာထူးတိုးနဲ့ကြိုက်ထုံမြို့နယ်လက်စစ်ရုံးကိုပြောင်းရွှေ့လာခဲ့တဲ့သူဖြစ်ပါတယ်
กรณีปีนี้ด้วยงานเสบียงเอ็นหน่วยมาเหยงามัวกาต้องพิจารณาไปแม้ต้นเนี่ยมามัวกาหน้าขาทำมาหกต้นขาเลียร์เรตัวเอริสาต้นเนี่ยสาปูขานายโบเสบียงหน่วยหาตะเกี่ยวชาปีรอยยูนิจ้าบารีตะเกี่ยวริโกตัวยาวยูเรนเนียมาสิ่งกังสีตัดสแคนเนียร์เนียริพิจารณาจ้าส่วนเจ้าเลมูเนียยูเนียร์เรลูสิ่งสังมีดมีเดียพิจารณาจอบอมยากาเปียวบารีจีว่านี่จะไว้มาทำท่าเร่ไม่หน่วยนิมิมาเลเจ้าตายเสกองสีแต่ด้วยเนี่ยด้วยปีรอพันสีขันยามาเจ้าตาเจ้าอันนี้น่าฉันกว่าเขาแล้วมาจีเบริมาไปเยี่ยยูนิจาระพี่ป่าเอ๋ตัวยาวเยี่ยยูเรนเนียริมาแต่เก็บเป็นหน่วยกู้แต่ละจับปีเสบียงสังกูเปียงมาไปชดแต่นายจาระลุสูบาร์เอ๋มูกะต้องพิรากาสองยาตีด้วยมาส่วนนี้เสด็จด้วยใจเอาตาเจ้าเอปีรอหน่วยยาตีกาลามารอปูไอเดด้วยมูกะสาแต่เก๋อสาทูปีรอต้องพิจาระพี่ป่าเอ๋แต่เก๋อต้องพิจารณาเพียงแต่จีเหว่อเรด้วยสองยาตีกาลามาเส้นปีสีเรลุเลสเบียงด้วยกับเจ้าจ่าบาร์เรชันน่าเสียงเกียร์ละก็รอ BNI Radio เย่นี่เสียงแต่เนี่ยซีเซมเอ็ดเฉพาะเลยที่ซีเซงก็รอนี่เสียงยามาสันโอเจนยักคนนายสังอาเมนิกันเองคนนายเควที่สังอาเมนิจะทุเรียนตัวมาเฉพาะเลยခုဆက်ပြီးတင်လွားတွေကိုတင်ဆက်ပြီးသွားမှာပါရခိုင်တပ်တော် AA နဲ့စစ်ကောင်စီတပ်တို့အကြားအပြစ်ခတ်ရစဲရေးကြီးညာပြည်နောက်ပြန်ဖွင့်ပေးခဲ့တဲ့ရေလမ်းကြောင်းတစ်ခုကိုစစ်ကောင်စီကပြန်ပိတ်လိုက်ပါတယ်တင်ပြေဆောင်ကိုတော့နရင်ဂျရာတင်ဌာနကအေးမြတ်ခိုင်ကတင်ပေးပို့ထားပါတယ်စစ်တွေမောင်းတော်အကြားမေယူမြစ်ကိုဖျက်ဆီးဆက်သွေးသွားလာနေတယ်ရရှမ်းပြည်အငုံမော်ကတိုကိုစစ်ကောင်စီတပ်ကနှစ်ရက်ဖွင့်ပေးပြီးတော့ပြန်ပိတ်လိုက်တယ်လို့တင်ရရှိပါတယ်ရခိုင်တပ်တော်အေအေနဲ့စစ်ကောင်စီတပ်တို့နှစ်ဖက်အလွတ်တဘောအပြစ်အခက်ရေစီပြီးနောက်ပိုင်းမှာစစ်တွေရရှမ်းပြည်အငုံမော်ကတိုးစိတ်ကိုနိုဝင်ဘာလ28ရက်နေ့နဲ့29ရက်နေ့နှစ်ရက်ဖွင့်ပေးခဲ့ပါတယ်စစ်တွေမျိုးနေရရှမ်းပြည်အငုံမော်ကတိုးစိတ်မှာစိတ်ကက်ခွင့်မရဘဲနဲ့ပြန်လေပိတ်ဆို့ထားလိုက်တာဟာစစ်တွေမျိုးအဝင်ထွက်တက်ထင်းဂိတ်ပိတ်ထားစေဖြစ်တဲ့အတွက်ကြောင့်စစ်တွေမျိုးတွေကိုဝင်ထွက်သွားလာလို့မရသေးလို့ဖြစ်ပြီးစစ်ကောင်စီဘက်ကလည်းအကြောင်းကြားလာတယ်လို့ရရှမ်းပြည်အငုံမော်ကတိုးပြည်ဆွေးနေသူတွေကပြောဆိုပါတယ်ကတ်တင်ကိမပွားနေလို့ဆွဲခွင့်မရပါဘူးတပ်ထင်းဂိတ်မဖွင့်သေးလို့ဆွဲခွင့်မရသေးပါဘူးအရင်နှစ်ရက်ကကတိုးဆွဲခွင့်ရတုန်းကလည်းရေချမ်းပြင်မှာကတ်ခဲ့ရပါတယ်ဒါပေမဲ့တပ်ထင်းဂိတ်ကဖွင့်မပေးပါဘူးအခုကရေချမ်းပြင်ကိုလည်းကတ်ခွင့်မရတော့ပါဘူးတပ်ထင်းဂိတ်ဖွင့်ပေးမှပဲပြန်ပြီးဆွဲခွင့်ပေးမယ်လို့ပြောပါတယ်နွေမှာ28 29နှစ်ရက်ပဲဆွဲလိုက်ရပါတယ်ဒါပေမဲ့တထင်းဂိတ်ပိတ်ထားတော့ခီးသည်တွေမှာကိုနီးကိုဟန်နဲ့ဝင်ရပါတယ်အစ်စ်အစေးတွေကတော့ရင်တော့အထက်ပို့ပြီးတောင်းတင်းကျပ်သွားပါတယ်ရခိုင်တော်အီအီနဲ့စစ်ကောင်စီတို့ဟာနွေမှာလာ26ရက်နေ့ကအပြစ်ရလိုက်ပြီးတဲ့နောက်နွေမှာလာ28ရက်နေ့ကစတင်ပြီးရရှမ်းပြည်အငုံမော်မောင်တော်လမ်းကိုဖွင့်ပေးခဲ့တယ်လို့စစ်တွေရသေးတောင်ဘူးတီတောင်ရေချောင်းလိုင်းတွေကိုလည်းပြန်ဖွင့်ပေးခဲ့ပါတယ်အခုလိုပြန်လေပြေးဆွေးကြရမှာလေပါတလိတ်ရှောင်းဝါမှာနေပြည်တော်ခရီးသည်မှတ်ပုံတွေတွင်ပါလာတဲ့ကွန်ပစ္စည်းတွေကိုမှွေးနှောက်စစ်ဆေးမှုတွေရှိနေပြီးရရှမ်းပြည်ကတိုးစိမ်မှာလေစစ်ကောင်စီကထပ်မံစစ်ဆေးမှုတွေရှိသေးတယ်လို့ဒေသခံတွေကပြောဆိုကြပါတယ်။ဒီကညာကလေမထွားရရင်နေ့ကလေမထွားရရင်ဘာမှမလာခဲ့လို့ပြောဆိုပါ။ကတိုးကမနေ့ကလည်းမထွက်ရဘူး။ဒီနေ့လည်းမထွက်ရဘူး။စစ်တပ်ကမလာနဲ့လို့ပြောထားပါတယ်။ရေချမ်းပြည်မှာနေပြည်တော်စစ်တယ်။ကုန်းမော်မှာလည်းစစ်တပ်ကစစ်ပါသေးတယ်။ဗီလာမြေတွေကိုလည်းမတည်ရဘူးလို့ပြောပါတယ်အစ်စ်အစေးကတော့ပြစ်စည်းပါလူပါစစ်ပါတယ်အစင်းလဲစစ်တယ်အတက်လဲစစ်ပါတယ်ရခိုင်မှာရခိုင်တပ်တော်အေအေနဲ့စစ်ကောင်စီတို့အကြားအလို့တဘောအပြစ်အခက်ရေးစေးခဲ့ပေမဲ့လေရေလံကုန်လမ်းတွေကိုဆက်လက်ပိတ်ထားစေဖြစ်ပြီးစစ်ဆင်မှုတွေကိုလည်းတင်းတင်းကြပ်ကြပ်ပြုလုပ်နေလို့ပြည်သူတွေအနေနဲ့စိတ်ပျက်မှုတွေရှိနေကြပါတယ်ကရင်မျိုးသားအစည်းအုံး KNU တပ်မဟာတပ်ထိန်းချုပ်နယ်မြေဖြစ်တဲ့ဘီလင်းမြို့နယ်မှာစစ်ကောင်စီတပ်ကစစ်ရေးဝင်ရောက်လှုပ်ရှားတာကြောင့်နှစ်ဖက်စစ်ရေးပြန်လည်တင်းမာနေတယ်လို့ KNU တထုံခရိုင်မိဖက်ရေးရကြီးကြပ်ကုကဲမှုကော်မတီကတန်လွင်ထိုင်းကိုပြောပါတယ်ဒီကြောင့်ကိုရောဟန်တာနွန်ကစူးစီးတင်ဆက်ထားပါတယ်စစ်ကောင်စီတပ်ဟာပြီးခဲ့တဲ့ရက်ပိုင်းကစပြီးဘီလင်းမြို့နယ်မှာနယ်မြေရှင်းလင်းရေးလုပ်ဖို့ဆိုပြီးစစ်ကြောင်ထုတ်ဝင်ရောက်လာလို့အခြေစိုက်တပ်တွေကလည်းညတိုင်းနီပါကြေးရွာတွေဘက်ကိုလက်နက်ကြီးအဆက်မပြတ်ပစ်ခတ်နေတာဖြစ်ပါတယ်။လက်ရှိမှာတော့စစ်ကောင်စီတပ်ဟာဘီလင်းမြို့နယ်မယန်းကုန်းခလောက်အင်းရေဝင်းကြေးရွာတို့မှာ
สี่เยาวิญญาณลูกชายหลานเรียตัวนับที่ช่วยพิฆาตมุ่งเรียบพิบานในดาบาเกี่ยงอยู่ตรงเกี่ยงไม่เพียรที่จะกู้เกี่ยงมุกกรมดีอุกทาผู้มุ่งสอดจอมยิ่งการรอสิ่งของสีเบกาสี่เยาลูกชายมุ่งเรียบทำแม่พิลูกลาบากานับที่ใต้บัวเรียบมุ่งพิจารณาในเดือนหุ่นสุบาร์เรสิ่งที่ช่วยมีการรอกู้ว่ารอเขาจะบอกว่าปีนี้เนี่ยมีเสียคนเยอะนี่ละเรื่องชาวเนี่ยเรื่องนี้ก็ใช่ไงก็ใช่ก็ถึงเราดูอัปเดตนะเออช่วงนั้นเนี่ยเราแบบที่ขาดอะไรแบบเราใครมาขาดที่เด็กที่เราเอ็มนะที่ขาดอะไรนะแล้วเราโอ้ยแบบที่เราเลือกชาติไม่พอมาแล้วมันดีเลือกชาติอะไรเชื่อตาเออที่เรามาแบบสิ่งของสิ่งเดียวปีเกิดหนุ่มมาในสักช่วงยานี้ก็เลยเกี่ยงอยู่แต่มหาเด็กทุ่งเงียบฐานะจะยังห้องนี้อยู่ลีนเนี่ยหลายปงเจตใกล้เคียงแล้วจะสาวอุณหภูมิที่ใกล้เปียสีทาบาร์เลยทาร์บินปีเกิดหนุ่มมาในสักเช่นนี้ก็เลยสิ่งของสิ่งแรกโอเคที่ยังเนื้อสาวบีจีเอ็กมามองแต่ก็และในจิตยานั้นเสมามาดีเนี่ยดีกี่ก็จะอยู่แบบกูพิกเกอร์เคราจาวติดแค่นี้เองนั่นลงเลยที่ใกล้พิจิตรเคเรลูเกี่ยงอยู่แบบกับทุกเปลี่ยนทาวาร์เร่เกี่ยงอยู่แต่มาดีเทิงชงเนมีพิเรตปีเรียนอยู่เนี่ยมานับแต่ไต้บัวมาสีดาตลาจอจามีเคบีเมอคู่ข่าวมาดูสิ่งของสิ่งแต่เย่สี่เยวิญญาณลูกช้างมูริจาวนับแต่สี่เยเปลี่ยนเลยเต็มอันนี้ละพิบาร์เร่กรณีพี่เนี่ยที่มอสโซมิวเนี่ยนับเป็นชามาชีเดียยูฮัตยูอากาจังเดจาวมารอที่ท่ากันกลิ้งเอรีเนี่ยเซเบชังกลิ้งเอรีปัญญาเซบีซีปูนายโบและชีปัญญาเต็นเนี่ยมาซาเต็นจังเลยเดจาวพ้นเล็ดท้าบาร์เรดีโกทูโกท่าจังเลยมาบาริเต็นจ้าปีนี่บาดเลยเสียเสมาเรก้าพระจังอากาจีงเวมิชูเบเน่แล้วก็อินเดจาราเลสุราเน่จังเลยเยลูอัชเชตุยกุรอมอเลียกาซูซีท้าบาร์เรคีจีตั้งการในชุดแดนที่พ้นเล็ดท้าเรเอรีจาวมาจังตู่จังตาแต่ยังอาเซจ่อปัญญาตินสีบุญนี่จาราบะอสุบากูทูกูท่าจังมาเศรษฐนาเวนแดนเสียมาเสอุเนเสียแต่อุรุกะปัญญาตินจ้าไปนี่ราบะจังพูดหาเรางาลาลาชีวิโลสวาเรอังกฤษสากูตินจ้าไปนี่เรศเศรษฐนาเวนแดนจังเสียแต่อุกะเกลีรีกูสาตินจ้าไปพี่เรจังยี่กูโคโลสวาเรเกลีเนี่ยลุงจับประเทศเราสวาเรยาสาตินพูดสัสมาเนี่ยมันดูกันไหมที่เกลีรีกูก็แม้ตนาต่อขึ้นมาเนาะกะลีรีก็ก็แม้ที่เสร็จไปเสียกูชิโมยาชิอ๋อพี่เองที่เสร็จได้ไม่ยากอ๋อเพราะฉะนั้นที่ก็ทำเข้ามาเมื่อที่เต็นชาจะเป็นเวลาทั่วตรงนั้นในเรื่องนี้มาเต็นชาในอังกฤษสาภาตายาเรกูเต็นชาเป็นเนี่ยเสตนาเวนันเซียมาตะอุกาเลยตัวมาซาเตเบพิจารกูคุลูเบียวบาร์เองปีนี้สุราก็สามพัฒนาเรื่องลุดยากาคลีบกับเตียงเป็นไรลอยยาเลยแต่เป็นแม่จะมารู้สึกจะไปในสิกาไปในสุราลุตายเวเนสู้บิดอนี่เลยค่ะมาตัวจะปกเก้าหมอนเนี่ยหาดพี่พูดว่าสุจมารู้กันเลยนะแต่พัฒนาการคุณยิ่งเชนะบ่เนาะอาจารย์มารู้ดีคลีรีกูสึกจะเปียกเปียกตัวอะไรคลีรีมาพี่พูดว่าจมาก็ดีจ้ามาเปลี่ยนบิดอคลีรีกูเปลี่ยนเปลี่ยนเชนะบ่สุบาจ้ามาไม่เคยพาราสกาชิบิวภาราสกาส่งตรงปัญญาอิสัยยาบาดายาฤแกยันตมัยแกยันปิตุนีติข้องส่งมุสวนยีตินเซมุสวนยีซาเรบาดายาฤเนี่ยญะมาอังกฤษตินชาซาเรตินยุติบาดายาฤโกเลตินชาปิณีบาเรยะคินกามุลาราอธิเบพွေลิกเคเรเอรีจองหาสเปเชียลกะลีฤโตลาราเนอเลแดนตะแมกะลีฤมะลาราจองอเลแดนอธิโตแชพွေลิกไปไลดาโลโซบาเรကျမတို့ဒီမှာဆိုလို့ရှိရင်အလေတန်းထိဖွင့်ထားတာပေါ့နော်အရင်ကတော့ဒီကြောင်းကမူလာတန်းကြောင်းပဲဒါပေမဲ့ဒီအာနာသိန်းကာလမှာစစ်စစ်ရှောင်းကလေးတွေလည်းများလာတယ်ပြီးကလေးတွေကအတန်းပညာကိုပြောင်းဖို့အတွက်လည်းသူတို့ကအတန်းမြင့်ပေးဖို့တွေလည်းရှိတဲ့အတွက်ကြောင့်ဆိုပြီးတော့ကျမတို့ကအလေတန်းထိတိုးမြင့်ပြီးတော့ဖွင့်လိုက်ရပေါ့နော်အခုလိုအတန်းတိုးချက်တာကြောင့်စာတင်ဆောင်တွေမလုံလောက်တဲ့အတွက်ယာယီမိုးကဆော်ရီနဲ့တင်ချပေးနေကြပါတယ်ဒါပေမဲ့လည်းအဲ့ဒီကြောင်းမှာစာတင်ချပေးနေတဲ့စေတနာဝန်ထမ်းတချို့ဟာပတ်ပုံမှုတွေမရှိတာကြောင့်ยีชีด้วยอคแคแคဖြစ်လာနိုင်တယ်လို့ဆိုပါတယ်ကျွန်တော်ยีชีမှာဒီကြောင်းဆက်လက်ပြီးတော့မှဖွင့်နေတာကလေးတွေဆက်လက်ပြီးတော့ပညာသိချာသိယူနိုင်အောင်ဆိုရင်အဓိကကတော့ဒီဟောအလူရှိရဲ့ပတ်ပုံမှုအများကြီးမှုတည်ပါတယ်အခုလိုမျိုးကိုထူကိုထားចောင်းတွေဆက်လက်ရှင်တန်ဖို့အတွက်စေတနာဝန်ထမ်းတွေရဲ့မိသားစုဝန်ဆောင်အတွက်ပတ်ပုံမှုတွေလည်းလိုအပ်နေတာဖြစ်ပါတယ်ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။